ဝိညာဉ်ရေးရာကြီးထွားမှုကိုအထူးကြိုးစားဖို့ရန်အတွက်လိုအပ်တယ်အဲ့တော့ spiritual growth ဖြစ်ဖို့ရန်အတွက်အရင်ဦးဆုံးကျမတို့ဘက်ကနေပြင်ဆင်ရမယ် spiritual growth ဖြစ်မှကျန်တဲ့အတ္တတရားရဲ့အခြားသောကဏ္ဍတွေမှာလည်း grow ဖြစ်လာမယ်အလူချို့တွေက spiritual growth နဲ့တော့ကျန်တဲ့စီးပွားရေး growth ဟုတ်လားကျမတို့ရဲ့ personal growth knowledge growth အဲ့ဒီအရာတွေကဘာမှဆက်စပ်မှုမရှိဘူးငါတို့ကဝိညာဉ်ရေးရမကြီးထွားလဲကျန်တဲ့ကဏ္ဍတွေမှာငါတို့ကြီးထွားနိုင်ပါတယ်လို့မိတ်ဆွေပြောကောင်းပြောလိမ့်မယ်အမေမိတ်ဆွေကျမအားပေးခြင်းနဲ့ကျမတို့ဟာ spiritual being တွေဖြစ်တယ်ဝိညာဉ်လူတွေဖြစ်ပါတယ်ကျမတို့ကခန္ဓာလူပဲမဟုတ်ပါဘူးစိတ်နဲ့ခန္ဓာပဲပိုင်တဲ့လူတယောက်လည်းမဟုတ်ပါဘူးကျမတို့မှာဝိညာဉ်ဆိုတာရှိတယ်ကျမတို့ရဲ့ဝိညာဉ်ကကြမ်းမာဖို့လိုအပ်တယ်ကျမတို့ရဲ့ဝိညာဉ်ကဖရာကိုတိကျွမ်းခြင်းမှာတိုးတက်ဖို့ရန်အတွက်လိုအပ်တယ်အဲ့ဒီခါမှာဖရာရဲ့လမ်းပြခြင်းထဲမှာကျမတို့သွားနိုင်မယ်ဖရာရဲ့အကြံစီတော်တွေထဲမှာကျမတို့ဒါမှပဲသွားနိုင်မှာဖြစ်တယ်အဲ့ဒီခါမှာပဲကျမတို့ကအောင်မြင်တဲ့ဘဝပြည့်ပြည့်စုံတဲ့ဖရာခင်အလိုရှိတဲ့ပန်းနိုင်ကိုရောက်နိုင်တဲ့ဘဝတတ်တာဖြစ်လာလိမ့်မယ်အဲ့တော့ကျမတို့ spiritual growth ကအရေးကြီးတယ်အညီကောင်မတယောက်ချင်းစီတိုင်းကလည်းဝိညာဉ်ရေးရမှာကြီးထွားခြင်းတဲ့လူတွေဖြစ်လိမ့်မယ်လို့ကျွန်မယုံကြည်တယ်။အာမင်။ဒါကြောင့်လည်းသင်ဒီ channel ကိုကြည့်နေတာဖြစ်တယ်။ဒီအချိန်မှာအချိန်ပေးပြီးတော့နှုတ်ကပတ်တော်ကိုသင်နားထောင်နေတာဖြစ်လိမ့်မယ်လို့ကျွန်မယုံကြည်တယ်။သင်တိုးတက်ခြင်းစိတ်သာမရှိဘူးဆိုရင်အခုချိန်မှာအခြားအရာတွေကိုလုပ်ပြီးတော့သင်ရဲ့အချိန်ကိုကုန်ပစ်လိုက်လို့ရပါတယ်။နော်ပုံစံမျိုးစုံနဲ့သင်အချိန်ကိုအသုံးပြုလိုက်လို့ရတယ်။ဒါမဲ့သင်ဝိညာဉ်ရေးရမှာငါကြီးထွားခြင်းနဲ့ငါပို့ပြီးတော့ရင့်ကျက်ခြင်းနဲ့ငါပို့ပြီးတော့ဖရားကိုတိခြင်းနဲ့ငါ့ရဲ့အသက်တာတိုးတက်ခြင်းနဲ့ဆိုတော့နှလုံးသားရှိတဲ့အတွက်ကြောင့်နှုတ်ကပတ်တော်ကိုချစ်ပြီးတော့ဒီနေရာကိုရောက်ရှိလာကြတာဖြစ်တယ်။အဲ့ဒီလူတွေကိုဖရားသခင်ကဝါလင်ရတဲ့ခွင့်ကိုပေးမယ်၊ကြီးထွားရတဲ့ခွင့်ကိုဖရားသခင်ပေးမှာဖြစ်တယ်။အာမင်။အဲ့တော့ကျမတို့အသက်တာမှာလူတွေကြီးထွားလာဖို့ရန်အတွက်ဝိညာဉ်ရေးရမှာကျမတို့ကြီးထွားလာဖို့ရန်အတွက်ဘာလို့အပ်တယ်လေဆိုရရကိုကျွန်မဒီနေ့မှာဆွေးနွေးသွားချင်တာဖြစ်တယ်ကျွန်မတို့ဝိညာဉ်ရေးရအသက်တာမှာကြီးထွားခြင်းလို့ပြောတဲ့အခါမှာအလိုလိုနေရင်းနဲ့ကြီးထွားလာတယ်ဆိုတာတော့မရှိပါဘူးလူချို့တွေကငါတို့တောင်မှလူတောင်မှအလိုလိုနေရင်းနဲ့အသက်ကကြီးထွားလာတာပဲအဲ့တော့ငါတို့ရဲ့ဝိညာဉ်ရေးရအသက်တာလဲငါတို့ခရစ်တော်ကိုနော်ခရစ်တော်နဲ့တွားလာတာကြာလာတာနဲ့အမျှငါတို့ကြီးထွားလာမှာပဲလို့လူချို့ကထင်တယ်ဒါပေမဲ့မိတ်ဆွေအလိုလိုနေရင်းကြီးထွားလာတယ်ဆိုတာမရှိပါဘူးလူအများကြီးပဲခရစ်တော်ကိုယပြီးကြာနေတာအချိန်တွေများဆိုကြာနေပြီဒါပေမဲ့လည်းပဲအခုချိန်ထိကလေးကဲ့သို့ယုံကြည်ခြင်းမှာအားနေနေသေးတဲ့သူတွေရှိတယ်ဖရာသခင်ဘုံမှာစိတ်ချမှုမရှိသေးတဲ့သူတွေရှိတယ်ဖရာသခင်ရဲ့ဘုံတကိုးတော်ကိုလောကကိုပြသရမယ့်အစရှုံးနေမှုတွေနဲ့သွာလာနေတဲ့ခရိယန်တွေအများကြီးရှိနေအဲ့တော့ကျမတို့ခရစ်တော်ရဲ့အထင်းမှာကြီးထွားခြင်းဆိုတာကဖရာသခင်ရဲ့ကျမ်းစာရဲ့ဏိယာမတိုင်းကျမတို့သွားရမယ်။ကျမ်းစာရဲ့ဏိယာမကိုမသိဘဲနဲ့ငါတို့အလိုလိုနေရင်းနဲ့အသက်ကြီးလာတာနဲ့အမျှကြီးထွားလာမှာပါလို့ကျမတို့ထင်ရင်မှားသွားလိမ့်မယ်။အဲ့တော့ဖရာသခင်ရဲ့အထင်းမှာကျမတို့ကြီးထွားလာဖို့ဝိညာဉ်ရေးရမှာ grow ဖြစ်လာဖို့ရန်အတွက်အရေးကြီးတဲ့အရာတစ်ခုကတော့ကျမတို့ဖရာသခင်နဲ့တွေ့ဖို့ရန်အတွက်လိုအပ်တယ်။ဖရာသခင်နဲ့ encounter ဖြစ်ဖို့ရန်လိုအပ်တယ်။ဖယားနဲ့တွေ့ခြင်းလို့ကျမပြောတဲ့အခါမှာဖယားသခင်ကိုပို့ပို့သိမြင်လာခြင်းကိုပြောချင်တာဖြစ်တယ်။ဖယားသခင်နဲ့မိတ်ဆွေကဲ့သို့ယဉ်နီးခြင်းမျက်နှာချင်းဆိုင်ဖယားသခင်ကိုဖူးတွေ့ခြင်းဒါကိုပြောတာဖြစ်တယ်။ဖယားသခင်ရဲ့အကြောင်းကိုသူစုံတယောက်ကပြောလို့သိသွားတာလောက်ပဲမဟုတ်ဘူး။ဖယားသခင်ရဲ့အကြောင်းကိုတရားဟောဆရာတယောက်ကဟောလို့သိတာမကဘူး။ဒီနီးလမ်းနဲ့သိတယ်ဆိုတဲ့အရာကကျမတို့ဒါလူတိုင်းသိလို့ရတယ်အချို့လူတွေဆိုရင်တရားဟောချက်တွေနားထောင်တာများမနက်ကနေညအထိပဲနော်ဆရာတွေဖော်ပြရတဲ့ note တွေလည်းသူတို့လိုက်မှတ်ထားတာပဲဒါပေမဲ့ကိုယ်တိုင်ကတော့ဖျားနဲ့အချိန်ယူခြင်းမရှိဖျားသခင်နဲ့စကားပြောခြင်းဖျားသခင်ရဲ့အတွေ့အကြုံဖျားသခင်ထံကနေလာတဲ့မျက်မှောက်တော်ဘုန်းတော်ရဲ့ထိတွေ့မှုသူတို့ရဲ့အသက်တာမှာမရှိသေးဘူးဖြစ်တယ်အဲ့တော့ဒီနေ့မှာကျွန်မဝိညာဉ်ရေးရမှာတင်တကယ်ရင့်ကျက်ကြီးထွားလာခြင်းနဲ့ဆိုရင်သင်ကိုယ်တိုင်ဖျားနဲ့တွေ့ဖို့ရန်လိုအပ်တယ်ကျမတို့ဖျားသခင်နဲ့တွေ့ခြင်းဆိုတဲ့အခါမှာကိုယ်တိုင်ကိုကြ encounter ဖြစ်ခြင်းမျက်နှာချင်းဆိုင်တွေ့ဆုံခြင်းကိုပြောတာဖြစ်တယ်မောရှေလိုမျိုးမောရှေဖျားသခင်နဲ့မီးလောင်နဲ့ခြုံပုံးမှာတွေ့တဲ့အခါမှာသူ့ဘဝမတူတော့မောရှေမီးလောင်နဲ့ခြုံပုံးမှာဖျားနဲ့တွေ့တဲ့အခါမှာသူ့ရဲ့အသက်တာကသူ့တယောက်စာသူ့မိသားစုတယောက်စာအသက်ရှင်တဲ့ဘဝကနေပြီးတော့လူမျိုးတကလူမျိုးတွေကိုကယ်နှုတ်တဲ့သူတယောက်ဖြစ်လာတယ်။ဟာလေလုယ။ဘုရားသခင်ကကျမတို့ကိုကြီးထွားစေခြင်းနဲ့ဒါပေမဲ့ကျမတို့အရင်ဦးဆုံးပထမဦးဆုံးကျမတို့အစပြုရမယ့်နေရာကဘုရားရဲ့မျက်မှောက်တော်ကနေဖြစ်တယ်။ဒါပေမဲ့ယုံကြည်သူတွေတော်တော်များများဘုရားတွေ့ခြင်းတယ်လို့တော့ပြောပါတယ်။နော်သူတို့ဒါပေမဲ့သူတို့ရဲ့ဆူတောင်းတဲ့အသက်တာကိုပြန်ကြည့်မယ်ဆိုရင်သူတို့ရဲ့
Janza Pate at the Benji Mesui, Darwin J. Yong Lawe, she did it. Oh, Goro, Dinema, Janojama, no Janza Pabiba, Bilo, Piolo Ya Yong Law Libe, Druga, Janza Pajaris, or Jamaru Duya, Noro, Janza Pate Kamale, Seasons of Mishibu, no. Tanima, no Banakam Pamis, Rayale Mishibu, the phone name up, Dine Bible verse for today, Ella, Dine to a pay and genuine, Rayali Labiso, Ellie Papi, a quo, you like it, a laupe, a dine, a young quo, I had a chance at half days of your Facebook day, social media, the Maramato, share like the day. I met the gens are go, the gay gens are got to go pella de tea, pay out the king at to go, cigar, pure lare, a tea, to chain unit, I'm a hobo. A little bones and unit, Mara Blue, Nina, my winnie yama. Grow Pilam, hope. Payaye at Tango Jalo Zay Machine, tomorrow Winnie Yama total labos on the Pinai. Winnie Yama total chinesui, Payaye no go bad or Emma, go right change you be payakin, a tweet at each tomorrow to Abu and Rodlo Ade. Cholu really dilobe, suit down a kama, suit down BB, so re ya, no Payaye Shimoma, oh, pure me solution, payakin Shima, Tawin Jay on Lawlibe, no labro, oh, Goro, Mimana, Gangi Baba, Tanomi Dazu Gangi Baba, Tano that our. ကောင်းကြီးပေးပါကျမတို့တာဝင်ကျေယုံလောက်လေးပဲဖះရှိမှာလာပြီးတော့ကျမတို့ဆူတောင်းနေဆူတောင်းတာကောင်းပါတယ်သင်ဆူတောင်းတဲ့အခါမှာလေတကယ်ပဲသင်တောင်းတဲ့ဆူတွေပြေဆုံးရတဲ့အခွင့်တွေရလာမှာပါဒါပေမဲ့ဝိညာဉ်ရေးမှာကြီးထွားခြင်းနဲ့ဆိုရင်တော့ကျမတို့ဆူတောင်းတဲ့အခါမှာအလိုပြေဆုံးဖို့ရန်အတွက်ပဲတောင်းတာမဟုတ်တော့ဘဲနဲ့ဖះသခင်ရဲ့အလိုကဘာလဲဆိုတာပါရှာဖွေတဲ့ဆူတောင်းခြင်းအ
mace. Hope about it, then suit down a yard, Piamaba. Then go Piagan Gongji Bimaba. Then young Jijin Shire Yari Piakin thing at the Tarima, Lolo Maba. Dabime Piakin it, tweet it, suit down jet. Piakin then alone the Pwinlet beetle, chitchen. Piakin good thing it, shishi the mea, oh, con on it. Sing alone, don't long beetle, Gongji Bajin. Low at it. Tomorrow. Lurid to Yamyaga, no winning yama, throw mien up palace solution. Winning yama, paya the cane, a tipo tap, payaye a jungle, tibo yandra, luria josaja. A paya cane, a jungle, no, the chaluri bloom you pure malay. Paya the cane, a jungle, no go but or hegani, tibo yandra, chole, paya a jungle, tibo yandra josare, paya the cane go. Tide Luri Sigani, Biro Payaya, a jang with Tibu and Rajozare. Dare Bama Mamma Babu, okay, Dabbe me, to get good and Payane, a tweet, a jong sura, low at it. A little tweet, jong buoyan, a drugajaro, a chani lamishu, yemi, and I got it, and canyon a sacco, and a satonga, Jamaru Lanyon beat her. A pajiang, papiore, Nago, shadow a car, sing along a dream may knit, shalin, tweet ja lamy. Adima. Paya the kingo, Paya the king, a toy cane loo. Balulu mule. Sing along a dream mene shari do. A paya the kingo, to get twitching it so you know, Jamaru ka. Snalong that to one la lumiaro. Paya the natonica, nalong that to one la lumiaro. Suit down a kama, nalong that to one la lumiaro. Jens a pate a kama, nalong that to one la lumiaro. To get winning yam at the grow pitchin' eh? Payad can thumb bulo yare do pitchin' if to get payad can a twere do pitchin' eh? So ye sing along a dream mego payad can ha down sore. Ame sing along dream mene layame. The boaro payad can me jamari a yaya pipo yendro paya down sore. Hallelujah. Lurega de Luton and Aro, no do churima, suchizu rishini abe, no throw rigi kama, piakin throw a thumb puni abe. Pia a thumb pu die. Piakin tame a chituani a mobu. Nice way. A gelumiate, no kuchema, sabiro, then up here, the male canary pite, then up here, luri jamare, dia aboma, manama chiduabane, abijene. Pajan lesuro, tomorrow, di sujezune, winyano ye a lolo chinsuraga. When you know yet, the path that Jesus built him here. Then Gaulu Lemobu, then Dolum Hobu, Paya Bagani. Then up here, Ludu Zongdia, a jamma boy and a low and a dredger. The Zongdia, a joe to a thing with a thumb you jim here. Nalem Lamdi Nigo Marmaro, the Zongdia Kate in Jinyabu, the Zongdia Jamma Bulloni, the Zongdia Lumia Pulloni, a dredger, a thorn or cane do Badugo, Miso, Paya at thumb you mabe. Namewa suit Jesus Lupura Pedra. Kobagani, Bama, Pubang Pawinsia, Alajim Lu Abu, Kobagani, Jung Jijin Shime, a thumb
ခံမယ်အချိန်ပေးမယ်နေရာပေးမယ်ဆိုရင်ဘုရားဘက်ကကျမတို့အသုံးပြုမှာဖြစ်တယ်။ဒါပေမဲ့ဝိညာဉ်ရေးရမှာပို့ပြီးတိုးတက်လာဖို့ကြတော့ကျမတို့ရဲ့အသက်တာကဘုရားသခင်နှစ်သက်တဲ့အသက်တာဖြစ်ဖို့လိုလာတယ်။ကျမတို့အသက်တာကဘုရားနဲ့တွေ့ဆုံဖို့ရန်အတွက်အချိန်ပေးဖို့လိုအပ်လာတယ်။အရှင်ဆုံးရဲ့သက်တာကိုကြည့်မယ်ဆိုရှင်ဆုံးကသူ့ဂျေဇုရဲ့အများကြီးရှိတယ်သူ့စီမှာ။သူဟာခွန်အားကြီးတဲ့လူဖြစ်တယ်ဣသရေလတိုင်းတစ်ခုလုံးမှာသူ့လောက်ခွန်အားကြီးတဲ့သူမရှိ။သူရန်သူတွေကိုတိုက်ခိုက်တဲ့အခါမှာလည်းအောင်မြင်တယ်။အောင်မြင်ခြင်းနဲ့ရှိတဲ့လူတယောက်ရဲ့အသက်တာ၊သူ့ဂျေဇုရှိတဲ့လူတယောက်ရဲ့အသက်တာဒါပေမဲ့လည်းသူ့ရဲ့အသက်တာရဲ့အဆုံးသက်ကကောင်းမွန်တဲ့အဆုံးသက်နဲ့အဆုံးမသက်ရ။ဘာကြောင့်မို့လဲ။သူဟာဖခင်ရဲ့အထက်မှာတိုးတက်နေတဲ့သူမဟုတ်။သူကဖခင်ကိုရှာနေတဲ့လူမဟုတ်။သူကဟုတ်ပါတယ်သူရဲ့အသက်တာမှာတော့သူလုံနိုင်တဲ့အရာတွေအများကြီးရှိပါတယ်။ဒါကြောင့်မလို့လုံနေတာတွေအများကြီးရှိတိုင်းကျမတို့ဖရာသခင်နဲ့ယဉ်ညွတ်မှုမှာတိုးတက်နေတာမဟုတ်ဘူးဆိုတာနားလည်စေချင်တယ်။ကျမတို့ဘေးအရာကိုတကယ်ဦးစားပေးပါလေ။ဖရာသခင်ကိုကျမတို့စိတ်နှလုံးအကျွင်းမဲ့နဲ့ရှာပါလား။ဒါမို့ရင်စိတ်နှလုံးတဝက်ကိုကျမတို့ရဲ့အလုပ်တွေအတွက်ကျမတို့ရဲ့လိုအင်စင်နာတွေအတွက်ရောင်းထားပါလား။ရှင်ဆောင်ကသူ့ရဲ့ဆန္ဒတွေအတွက်သူ့ဘဝကိုရောင်းထားတာသူလူချင်းနဲ့မိမသူယူတယ်သူတောက်ချင်းနဲ့ရတောက်တယ်သူလှုပ်ချင်းနဲ့ရလှုပ်တယ်ဘုရားသခင်သူ့ဘဝရဲ့ရှင်သခင်မဟုတ်ဘုရားသခင်သူ့အရာရာပေးအပ်ထားတဲ့သူမဟုတ်အဲ့တော့ကျမတို့ဘုရားသခင်ရဲ့အထက်မှာကြီးထွားခြင်းဆိုတာဒါကြောင့်မလို့ဘာတွေဘယ်လောက်လုံနိုင်လဲဆိုတဲ့အရာနဲ့ကျမတို့တိုင်းလို့မရမိတ်ဆွေကိုချစ်လို့ကျမပြောနေတာဖြစ်တယ်ဘဝမှာလောကကြီးတစ်ခုလုံးမှာသင်ဟာအောင်မြင်တယ်ကောင်းစားတယ်ကြွယ်ဝတယ်ဒါပေမဲ့ဖခင်ရဲ့အထင်းမှာကျမတို့မကြည်ထွားဘူးဆိုရင်ရေရှည်မအောင်မြင်နိုင်ဘူးဖြစ်တယ်ရေရှည်ဖခင်သုံးပြုလို့မရရှင်ဆုံးဖခင်သုံးပြုပါဒါပေမဲ့ခဏပဲအဆုံးသက်ကောင်းမွန်စွာနဲ့သူအဆုံးသက်ခွင့်မရဖခင်တည်းသင်ကိုအဆုံးသက်ကောင်းတဲ့အဆုံးသက်စေခြင်းနဲ့အာမင်ဖခင်ကရင်အမှုတော်သင်ဆောင်တယ်နှစ်30နှစ်40နှစ်50နှစ်100ထိသင်ဆောင်ဖို့ရန်အတွက်ဖြစ်တယ်ယေရှုပြန်ကြွလာတဲ့အထိဒါမှမဟုတ်လေသင်အသက်နော်ဖခင်သခင်ထံမှပြန်လည်ပြီးတော့အနန္တခြင်းမခံမီအထိသင်သက်တာဖခင်သခင်အသုံးပြုလို့ရတဲ့သူဖခင်ဖြစ်စေခြင်းလေဟုတ်တယ်သင်ကောင်းကြီးခံစားတယ်တနည်းနည်းနဲ့ကောင်းကြီးခံစားတဲ့သက်တာဖြစ်စေခြင်းတာမဟုတ်သင်ကိုအစင်အမြဲကောင်းကြီးခံစားတဲ့သက်တာဖခင်ဖြစ်စေခြင်းလေဒီလိုသက်တာမှာကျမတို့သွားမယ်ဆိုရင်တော့ဖခင်နဲ့ encounter လိုအပ်တယ်အဲ့လိုပြောတဲ့အခါမှာငါဖះနဲ့တကြိမ်တွေ့ဖူးတယ်တကြိမ်တွေ့ဖူးတဲ့အရာကိုပြောတာမဟုတ်အမြဲတမ်းတွေ့တဲ့အသက်တာခဏခဏဖះသခင်နဲ့တွေ့ဖို့ရန်အတွက်ကိုယ့်ရဲ့သက်တာကိုပြင်ဆင်နေတဲ့အသက်တာဖြစ်ဖို့လိုအပ်တယ်အာမင်ဒီ2022မှာဆုံးဖြတ်ပါကျွန်တော်ကျမကြီးထွားခြင်းနဲ့ကျွန်တော်ကျမတိုးတက်ခြင်းနဲ့သင်နှလုံးသားမှာကေဆန္ဒရှိတယ်ဆိုရင်ငါဖះကိုပူရှာမယ်ငါဖះကိုရှာတဲ့အခါမှာစိတ်နှလုံးအကျွင်းမဲ့နဲ့ရှာမယ်ငါဘဝရဲ့အရာရာအားလုံးထက်ဖခင်ကငါတန်ဖိုးထားမယ်။အာမင်။ဖခင်လိုချင်တာသူနဲ့ပြည့်ဝတဲ့သူကိုလိုချင်တာ။ဖခင်လိုချင်တာအရန်တော်အရန်တက်ပြီးတော့ဖခင်ကိုမလိုတဲ့သူကိုလိုတာမဟုတ်ဘူး။ဖခင်လိုချင်တဲ့သူဟာသူ့ကိုနေရာပေးတဲ့သူ၊သူနဲ့ပြည့်ဝတဲ့သူ၊သူ့ရဲ့မျက်မှောက်တော်ထဲမှာလာပြီးဖခင်နဲ့တွေ့ဆုံခြင်းကြောင့်ဖခင်ရဲ့ဘုံဖခင်ရဲ့မျက်မှောက်တော်ပြည့်ရှံနေတဲ့လူကိုဖခင်ကလိုချင်တာဖြစ်တယ်အဲ့တော့ကျမတို့တော့ကျမ်းစာထဲမှာကြည့်မယ်ဆိုယာကုပ်ရဲ့အသက်တာမှာကြည့်ပါယာကုပ်ကသူ့အဖေစီကနေပြီးတော့ကောင်းကြီးခံစားရတယ်သူအေသောကိုလှည့်ဖျားပြီးတော့သူ့အကိုနေရာမှာသူဟန်ဆောင်ပြီးသူ့အဖေစီကနေကောင်းကြီးတွေသူရယူတယ်ဟုတ်ပါတယ်ကောင်းကြီးတော့ခံစားရပါတယ်ဒါပေမဲ့ယာကုပ်ကဖခင်ကိုတခါမတွေ့ဘူးလေ။သူ့ဖေစီကနေတော့ကောင်းကြီးရတယ်။ဒါပေမဲ့ဖခင်သခင်စီကနေသူကောင်းကြီးရတာမဟုတ်သေးဘူး။အဲ့တော့အရင်အရေးကြီးတခါလေးမှကျမတို့ကကောင်းကြီးမင်္ဂလာတွေကျမတို့ရဲ့ကိုနီးကိုလန်းနဲ့နော်ရယူဖို့ရန်အတွက်ကျမတို့ကြိုးစားတယ်။ယာကုပ်ကိုကျမတို့သတိရဖို့ရန်အတွက်လိုအပ်တယ်။ယာကုပ်ဟာဖခင်သခင်နဲ့ပြန်လဲတွေ့ဆုံရတဲ့အချိန်ရောက်လာတယ်။တကြိမ်တော့မကပါဘူးဖခင်သခင်နဲ့အကြိမ်ကြိမ်သူပြန်ပြီးတော့တွေ့ဆုံရတယ်။တနေရာမှာရောက်တဲ့အခါဘေဒလာဆိုတဲ့အရက်ကိုသူရောက်သွားတယ်အဖေအိမ်ကနေထွက်လာပြီးတော့ညတညမှာနော်ဘေဒလာဆိုတဲ့အရက်မှာသူကြောက်တုံးကိုခေါင်းအုံးပြီးတော့အိတ်တယ်အိတ်နေရာမှာလာပြီးဖခင်သခင်သူ့ကိုအတွေ့ခံတယ်။အာမင်ဖခင်နဲ့သူ encounter လို့အပ်တယ်။အဲ့ဒီခါမှပဲသူ့ရဲ့အသက်တာကြီးထွားလာ။အဲ့ဒီခါမှပဲဖခင်သခင်က
kongji pe lo ya de bwa de ko tu ha che lan lan lo ya la a ri naw ma le tu thap pi lo phaya khin ne no naw ta niya ma tu twe de a ri niya ma phaya khin ne tu a chi che naban lo ne tabo wa lo phaya ne tu myan chin sai twe de a niya ma le tu mat tan tin tha de nga phaya thakin ne myan chin sai twe ya bi Hallelujah. Payat can it to Minichin sign, tweet it a kamabe, do it that a hap yawn le doare, papi doare, ya gozre nemegani, eat three lazre neme, payat can yawn le beat. Any kama do ye gongjidim duro, any kama do ye bowaye and na get him duro. Did it make way, Jamane then a lonida, payat can it, twist on chingo lonida. Tomorrow, Lonida, tomorrow at the top, the only boy and Luania, a chayarim hobu. Tomorrow, Bowat, daughter boy and a G twa boy and Luania, Payad Kinney, tomorrow, Egan a man, Twisong Jing with Lonida. Egan man, Twisong Jing of Purekama, Payad Kim, Yamodore, Laboy and Lure, Larekama, Nalonda, a dream minute, tomorrow, Laboy and Lure, Payad the King, a Tunalonda with Thon Long Birolame. The Gadima Chamaru Pia, Nemodore, Lavare, Sudo Towny Bare, the Messate Yakaba Chazio Yam. Chamaru Pia, Nemodore, Lavare, Hatan Jane or Chamaru Sue Towny Bare, the Majamari and Nalong Daga, Pia the Kendrum of Pinny Bene, Loka Yari, the Moy Chamaru Pitchin, a Yari, a trope, Pina Nidla. Chamaru Piatka, to a tweak engine, Niaga, Pia Kendra, Long Long Pit in Nia. The Niapin Pure Missway, Pia to Go. Paya the Kendra, go ye bawat kulongo, and nane nea. Panetule so jikang kedu. Jikang ha, paya ye shimama, teyare. Paya the jipuzo mesui, to noa se ko, no di tris anigo, paya shima puzo re kama, a tris ania teyare. Mate buso ye, paya the kingo, jipuzo lumia. A dilobe, tomorrow le paya the king shigo, larega, payane encounter pitchen a luriga. Tibu and Rallure, Tidus Riga, at the Totwara of Yojanam, Hobu. Jamaru Payan Gobe Uzabida. A ya alunga goro pite. Jamatide, and Lurekisarum Ho. Luchori Dragaro Daga Semae, Raro Piakin, the Genoru, no Tauna, Genoru Mapina, and Raro Semarube, no be Alai Jabba. Jamaru, a colochine, a yabo to Piazzi labro, long cannibal. Tasam Jamaru Winnie Yama, my daughter, the rapture. Two touchin' a soye. Payadkin, a yaya, pay and Nayame. Abraham will payadkin down so the lumu. Abraham will payad down a kama. Abraham get seizing with down arm ho. Abraham a yaya will payad downer. Abraham a thou down is rea. Abraham a yaya will payad downer. The Kalima Piatin Jamaro down at Yaga, Pesan Picon Pili made the May, Eraga, thin a yaya pianist of Piakin theatre. The Kalima Piakin thin down sore a yaga thin to a young cut a ya pili, the May, Eraga thin to a yaya so Piakin theatre down up shitter. Piakin, do a shimoma Jamaroha a thin gedo Piakin shima jigong gedo, but what coolo Piago be at a Piakin lojin. Payakin Jamaru, a muro, sound tata with Lujanam, a hobu. A muro, masound kima, crito, do Jamaru, bawa, the cool long, pay a poyan, the Lujana. Luria perecuro, curajano, muro zampitoma, geno muro sound bame. Yeshua, our Lujana mo, a muro de masound kima. They boy and the lure, crito, shima, curajano is zati with Davy, curu chida lupa, curu chida lu a thumb buba. And he come up with that, payakin to tea of the city or the opula. Move in it, Jamaru, Nijin the Lone, Thorjin the Lotua, Luchina Lone, Biro, Kuro, Muro, Ara Chinese Salmen, or Kuro Jaida Loba, and then Jamaru Lolo Mia. Ame, you want Crito Lugina, Nabuat Kulon Pieta. Ame, Jim Crito Lugina, Crito a jam pure duwe, Macabo. Crito ye, Pitchin, Trapo needed Lugo Crito a Lugina. Eight of young lady, my pieta. Eight of two bone to me. Dame, it bones the move, but do we have a canine lazo? But what a coolum crito and nanny do we have a canine map hit it? You're the lumu, Piazza on beauty, Dabbe may lend a shawma, do namely nine a yari nejibe to John Yare. Say the jad one in a dam and ludiao soye. Dam and ludiao soye, landway the one in it, Mahotari lo me nine.
ဒါပေမဲ့ယောသဘဝကဖယားခင်ကိုရောအတွက်ကျွန်တော်ဘဝတစ်ခုလုံးဖြစ်တယ်လို့စက္ကန့်အနံထားတဲ့အတွက်ကြောင့်ဖယားခင်ကြိုက်တယ်လို့ပုံသွင်းပြီးဖယားခင်ကြီးမြတ်တဲ့အမှုတော်အတွက်အသုံးပြုလို့ရလာတယ်။အာမင်။ဟုတ်ဒီမှာကျွန်မယုံကြည်တဲ့တက်ကြွနေတဲ့လူငယ်လေးတွေအများကြီးရှိတယ်ဖခင်အတွက်ကျွန်တော်တို့ကအသက်ရှင်ခြင်းနဲ့ကျွန်တော်တို့အမှုတော်ဆောင်ခြင်းနဲ့ဖခင်သုံးပါမိတ်ဆွေဖခင်မိတ်ဆွေကိုသုံးခြင်းနဲ့ဖခင်သုံးပါသေးချတယ်ဒါမဲ့တင့်ဘက်ကနေပြီးတော့တင့်ဘဝတစ်ခုလုံးပေးအပ်ဖို့လိုအပ်တယ်မသေးမရှင်တဲ့ရစ်ကောင်ကိုပူဇော်လို့မရပါဘူးသေနေရစ်ကောင်ကိုပဲပူဇော်လို့ရတာဖြစ်တယ်ဖခင်ကကျွန်တော်အတွက်သူရဲ့အရာအားလုံးကိုပေးတယ်လို့ကျမတို့စီကနေလေကျမတို့ရဲ့အရာအားလုံးကိုပြန်ပြီးတော့တောင်းတယ်။အာမင်။ဒါကြောင့်ဖခင်နဲ့တွေ့ဖို့ရန်အတွက်ဖခင်သခင်တောင်းဆိုတဲ့အဖို့ခါကအရာအားလုံးပဲဖြစ်တယ်။ပြောပါအရာအားလုံး။အကုန်လုံးပဲ။သင်ရဲ့အစာရှောင်ခြင်းသာမကသင်ရဲ့အချိန်သာမကသင်ရဲ့ခံစားချက်သင်ရဲ့ဦးစားပေးတဲ့အရာသင်ရဲ့အရာအားလုံးကိုဖယားခင်ကတောင်းနေတာဖြစ်တယ်။တကယ်စာငတ်တဲ့လူကထိုဖိုးခါကိုပေးနိုင်လိမ့်မယ်။ဟာလေလုယာတရက်မှာအမျိုးသမီးတယောက်ကယေရှုရှိတဲ့နေရာကိုရောက်လာတယ်။အဲ့ဒီအမျိုးသမီးကနာရုစီမွေးဆိုတဲ့စီမွေးပူးကြီးကိုယူလာ။အဲ့စီမွေးကအရန်ဖိုးတန်တယ်။ဘယ်သူကမှယေရှုကိုဒီလိုပုံစံနဲ့ဂုဏ်မပြုဘူး။ဒါမဲ့ဒီအမျိုးသမီးကသူရဲ့ရှိသမျှအရာရာအားလုံးကိုယေရှုရဲ့အပေါ်မှာသူတွန်းလောင်းလိုက်တယ်။အဲ့ဒီနာရုစီမွေးဘူးကြီးကိုသူခွဲပြီးတော့ယေရှုရဲ့ခြေထောက်ကိုတုပ်လိမ့်တယ်။ယေရှုကဘာပြောလဲဆိုလို့ရှင်ဒီအမျိုးသမီးကကောင်းတဲ့အမှုကိုပြုတယ်။ဧဝံဂေလိတရားကိုဟောတဲ့နေရာတိုင်းမှာသူ့ရဲ့အကြောင်းကိုပြောရမယ်။ဟာလေလုယာ။သဘောကဘာလဲ။ရှိရှိသမျှပေးအပ်တဲ့အရာကိုယေရှုကသဘောကျလူချို့တွေကပြောလိမ့်မယ်အာဒီလောက်ကြီးဖះကိုဖိုးခပေးစရာမလိုပါဘူးဒီလောက်ကြီးဖះအတွက်လှုပ်စရာမလိုပါဘူးဖះနဲ့တွေ့ဖို့ရန်အတွက်ဘာမှဖိုးခမရှိဒီတိုင်းလေးပဲမင်းလာလိုက်ယုံလေးပဲဖះခင်တဲ့ကိုကြိုးစုံနေတယ်မှန်ပါလေဖះခင်တဲ့ကိုကြိုးစုံနေပါဖះမျက်မှောက်လိုလာဖို့ပတ်စံပေးစရာမလိုပါဘူးဒါပေမဲ့ဘလို့ပုံစံနဲ့တင်လာမှလေဆိုတာအရေးကြီးရယ်ဘလို့ပုံစံနဲ့တင်လာလေဆိုတော့ဘလို့ပုံစံနဲ့တင်ပြန်ထွက်သွားခွင့်ရမလဲဆိုတဲ့အပေါ်မှာလုံးဝတက်ရောက်မှုရှိတာဖြစ်တယ်ကျုပ်လူရဲ့ဖះမျက်မှောက်တော့လာတော့လာလိုက်တာပဲဒါပေမဲ့ပြန်ထွက်သွားရင်ဒီတိုင်းပဲဘာမှမထူးခြားတော့ဖះမျက်မှောက်တော့သင်ဝင်လာတာနဲ့ပြန်ထွက်သွားတာဘာမှမထူးခြားဘူးဆိုသင်ဘာလာလောက်တာလဲအကျိုးလူရဲ့ဖះကြောင့်လာလာတော့လာတာပဲအလူငွေပေးရင်လဲစိတ်မပါကြုံရပေးတာလာတာနဲ့ပြန်ထွက်သွားတယ်ဘာမှမထူးသွားဘူးအဲ့ဒီအတွက်ကြောင့်ဖះခင်တို့ကနှလုံးသားမပါလာဘူးဖယားသခင်ဂုံပြူခြင်းမပါလာဘူးဖယားကိုချစ်ချင်းလေးမြတ်ခြင်းမပါလာဘူးလာတယ်ဖယားသခင်ကကြိုးစိုးပါတယ်ဒါပေမဲ့ပြန်ထွက်သွားတဲ့ခါမှာတော့သူကမပြောင်းလဲပဲဒီတိုင်းပဲပြန်ထွက်သွားတယ်ဒီအမျိုးသမီးကသူရှိသမျှအထေးကနေသူ့ရဲ့အကောင်ဆုံးသောအရာကိုသူယူဆောင်လာတယ်ယေရှုကဒီအမျိုးသမီးရဲ့လောကကိုသဘောကျပြီးကောင်းချီးပေးတယ်ကာလအဆက်ဆက်သူဟာဂုံတရေရှိတဲ့အမျိုးသမီးဖြစ်လာတယ်။ဘယ်နှယောက်ကလို့လူမျိုးဖြစ်ချင်လဲ။ကာလအဆက်ဆက်ဂုံတရေရှိတဲ့လူ။လာမယ့်ခေတ်ကာလတွေမှာလူတွေကတင့်ကိုတမိုင်းအဖြစ်တင်ယူပါမယ်။လူတွေကတင့်ကိုတမိုင်းအဖြစ်လေ့လာရတဲ့လူတွေကအခုဆိုကျမတို့လေ့လာရတာပဲ။ဘောလူတို့ကြောင့်လေ့လာရတယ်၊ပေဒရုတို့အကြောင်းလေ့လာရတယ်။ဒါပြင်ရှေးခေတ်ကနေပြီးကျမတို့ရဲ့ရှေးကနေသွားခဲ့တဲ့ဖခင်ကြီးတွေ၊ဝိညာဉ်ကောင်းဆောင်ကြီးတွေ၊ဖျားသခင်ရဲ့ general ကြီးတွေ၊နိုးထမှုတွေအစပြုခဲ့တဲ့ပုဂ္ဂိုလ်ကြီးတွေ၊ Catherine Kuhlman တို့လို့၊ Alan တို့လို့၊အဲတော့တကယ်ဖျားသုံးပြတဲ့ William Brennan တို့လို့လူတွေရဲ့အကြောင်းကိုကျမတို့လေ့လာရတယ်။တင်းရဲ့တတ်တာရောအဲ့လိုလူမျိုးဖြစ်ချင်လား။ဖြစ်ချင်တဲ့ဆိုရင်ကျမတို့ဖျားရှိကိုလာတဲ့အခါဘယ်လိုပုံစံနဲ့လာလဲဆိုတာအရေးကြီးရဲ့။နှလုံးသားအကျွမ်းမဲ့နဲ့လာဖို့လိုတယ်။စိတ်နှလုံးအကျွမ်းမဲ့နဲ့ရှာတဲ့သူတွေကတွေးလိုက်မယ်။စိတ်နှလုံးတဝက်တစ်ပြက်နဲ့လာမယ်ဆိုရင်တော့တွေးမှာမဟုတ်ဘူး။လာတာနဲ့ပြန်လာ။ဘာမှထူးသွားမှာမဟုတ်ဘူး။ဟာနာဒီလိုပဲဖယားသခင်စီကိုသူလာတယ်။သူ့ရဲ့ဘက်ကနေပြီးတော့နှလုံးသားအကျွမ်းမဲ့မပါတဲ့ချိန်မှာဘာမှမထူးချောက်။သူလိုချင်တာကိုပဲသူပြောတယ်။သူဖြစ်ချင်တဲ့အရာတွေပဲသူပြောတယ်။ဒါမဲ့တနေ့မှာတော့သူ့ရဲ့ဘဝတစ်ခုလုံးဖះကိုပေးအပ်ပူဇော်လိုက်တယ်။ကိုရောကျမရလာတဲ့သားကိုရောအတွက်ဖြစ်မယ်။သ
tu ye ayah ayah aku pesat cincir eh, nala emla mesti ni ku mohon maro, tu ye ayah ayah aku payah aku enna lagi cinc, di tahu tu ye buah ye ayeh jizong yar ku, emet tu payah aku enna lagi deka, eri niya tu lara ne piana madu ro, tu buah ma tu jam hune piana le kuyar, ame, panaya ga tu jam mule ne su down bin bimya cinc lah, ame, cuma ru su down bin dua ane su mudah la, ama matu di dai me suram yom ho ya, cuma ru tu jam cinc su. Sing along a dream man, a payad king who shava. Ame Dikip, Musa de Guchma, a two way, three page in a yashide. Jama ye no, Jamaro, go rang, let to it at the dama, Tuala yen, Jamathin, you media yare, no, Jamaya Pawinch and a lure Guchmaru cheap, you know, Jamathin Ganza, you re ya, a chore, she. Dago. Dikit lungi ni, cuma ru yue duri lepik kampi me, cuma tengi re duri lepik kampi me, cuma re cire duri lepik kampi le me. Me dik je kuki kala mata sheni luri, cuma ni ne, abe je ne. Cuma curi ya, payah dekhi, ajaung utir, dahme payah ne me ni. Abe biasa, payah dekhi ne jeni re dupi ba, payah ajaung u, ti yong makau, payah dekhi ne mesui piao, atas sema. Jauh apa payahnya, tuai yang bapa si malay sura aku seiwin zara. Dah jom lu life biru nahtau me. Tapi me korang aro payahnya degi tuai boya asentem pihpu. Payah dengan town so me apokari bu, apelo. Payah ni mau tore ma lah boya itu achei ma apelo. Nampi ozi ada kau ne. Payahnya tuai yang bapa si malay sura seiwin zara bi me. Korang payah ni tuai kui melayar luri pelar. Acho payah tu kento atasin jene. Payah tu atasin jene. Payah ye amuror lucine. Tapi korang apa payah ni matuai phubu. Payah ni matuai phubu ni payah tu lucina. Ani ada ini aare. Babi lo leso yesi malu nai. Yesi malu nai. Payah tu lucine. Tapi payah zgam majabubu. Payah tu majabubu. Payah ya kodan, payah tu kene atuijo. Tapi cuma amur rosaune luriu, cuma amyer amir amigun tu kuat tu, payah kene degi kore lu kanzala. Cuma kora bepilu mea, payah kene kora piam, payah tu udah gezgah piam, payah ne atuijo atuijo tu masih buam. Jono ame payah krim mulu jono le krim cede, ame payah amur rosam mulu jono le amur rosam cede surane, payah amur rosam lu mea bu. Perkara payah amu rosamu, payah ni dekat tuai boleh endor lori. Hari tu cuma ro tuai jenis sanasiya me, payah atang aku cah jenis sanasiya me. Acuah payah atang aku cah jenis. Tapi me long long apu ka payah me atang tawar matu ajam. Long long payah tu jipu zobi atang siam me atang tawar matu ajam. Payah atang cah jenis, tapi me kuro ceno cah lain no aku malu nai. Jalan ini, tunggu lau bejono. Lu kau lau lima, kamu yang le, lu cuma le lau lima. Hei, so dia itu datang ke ane mian itu dapat cerita. Macam kerja ni tu rom mian mian, elu mian itu dari mat tuan ni je. Curi ya, payah luri ajar eh, payah tombiu le pukul eh, payah betai de siam siam mari ajar, ajar lah kau mari. Tapi terus lu payah dikene matu ichen apa jadi nasi. Terus lo payah kene matu je mana terus si sultan kanyong ne payah kene terus lo atom piula melo mesui emem mana lo melayu emem tiada ni tabu yang dua cengal terus ajar esu terus atom piula payah ne tenggoran terus lo dua bu yang dua lure ame kau de payah kene tiada ni tiada matu bu atom piula tapi payah kene cuma lo ayau cinci dango titan tu ye kajen tu ye segah piujen goran jazi jana. Tersing kan ini nabi mahu korang payah dengan tangan ini biro, lakukan yang si boyan rulur. Amin, amin. Orang yang kau payah siapa kongji lojane, tapi payah kene nabah malong jemu, tu korang tu abis nabah long ne. Cuma roda lalu mesti bazi ne. Payah dengan siapa ni kongji lojane, payah dengan tombi rulur pichen ne, so payah kene nabah long ma. Payah dengan kau yaitu tarik ma nikah swatwa lava. Payah kau ni lojane tu mana soye? Payah kene mesui ke tu tuala ba? Payah segaku ni we macam naatami. Payah aloro ku saun ne tu pi ba? Adi dure kau ni macam zahabe ne mene.
အဲ့ဒီသူတွေဖျားတကယ်အသုံးမပြုဘဲနဲ့မနေဖျားတကယ်ကျမတို့ကိုတိုးတက်စေချင်တယ်ကြီးထွားစေချင်တယ်ဒါပေမဲ့ဖျားသခင်ကြိုက်တယ်လို့ပုံသွင်းလို့ရဖို့ရန်အတွက်ကျမတို့သူ့ရဲ့လက်ထဲမှာရစ်ကောင်ကဲ့သို့ဖြစ်ဖို့လိုအပ်တယ်တည်နေတဲ့ရစ်ကောင်ကဲ့သို့ဖြစ်ဖို့ဖျားသခင်ပြန်လေအသက်ရှင်စေပြီးသူကြိုက်တယ်လို့အသုံးပြုလို့ရတဲ့သူဖြစ်လာဖို့ရန်အတွက်အဲ့တော့ဒါနံပါတ်1ကျမတို့ရဲ့ principle ဖြစ်တယ်။ကျမတို့တကယ်ကြီးထွားခြင်းနဲ့ဆိုရင်ဘုရားနဲ့တွေ့ရမယ် encounter them လို့အပ်တယ်။ဒုတိယ principle ကတော့သင်တကယ်ကြီးထွားခြင်းနဲ့ဆိုရင်သင်ဘဝအတ္တတွေမှာတန်ဖိုးထားတဲ့အရာတွေမှန်ဖို့လိုအပ်တယ်။ဘာလို့သင်တန်ဖိုးထားမှာလဲ။သင်တန်ဖိုးထားတဲ့အရာမှန်မှသင်ကြီးထွားတာမှန်လေ။တန်မိုးထားတဲ့အရာရှိရမယ်လို့ပဲကျမမပြောဘူးနော်လူတိုင်းမှာတန်မိုးထားတဲ့အရာတွေရှိတယ်တယောက်နဲ့တယောက် value system တွေမတူဘူးဒါပေမဲ့တန်မိုးထားတဲ့အရာမှန်မှပဲသင်ကြီးထွားလိမ့်မယ်လူချို့တွေကိုယ့်ရဲ့သက်တာမှာဘာမှတန်မိုးထားတဲ့အရာတွေကမှားတဲ့အရာတွေဖြစ်နေကိုယ့်ရဲ့အိတ်ရေးကိုဖရဲသခင်ထပ်ပို့ပြီးတန်မိုးထားတဲ့သူတွေရှိတယ်ကိုယ့်ရဲ့အပျော်အပါးကိုနောက်ကဘက်တော့ထပ်ပိုးပြီးတံပိုးထားတဲ့သူတွေရှိလူတိုင်းကတခုမှမဟုတ်ရင်တခုကိုတော့တံပိုးထားနေကြတာကြီးပဲအဲ့တော့ကျမတို့တံပိုးထားတဲ့အရာတွေမှန်ဖို့ရန်အတွက်ဘာလို့အပ်လဲကိုယ့်ကိုယ်ကိုဆုံးမဖို့ရန်အတွက်လိုအပ်တယ်စီကံရှိဖို့ရန်အတွက် discipline လုပ်ရတယ်ဟုတ်တယ်ကျမတို့ငငယ်လေးရဲ့တော့မှန်ကန်စွာတံမိုးတွေထားတတ်လာတာတော့မဟုတ်ဒါပေမဲ့မှန်ကန်စွာတံမိုးထားတတ်လာဖို့ရန်အတွက်ကိုယ့်ကိုယ်ကိုဆုံးမရမယ်ညီကိုမောင်တို့အဲ့တော့ပေါ်လူကပြောတယ်သူတို့ဘာကိုဆုံးမပြီးမှကိုယ်တိုင်ရှုံးနေသူမဖြစ်ဖို့ရန်အတွက်ကိုယ့်ကိုယ်ကတာ၍လှုပ်ထိုးနှက်ပြီးတော့ဆုံးမလေးရှိတယ်ပြောပါအောင်ဆုံးမရမယ်အာမင်အဲ့တော့ကျမတို့နေ့စဉ်တန်မိုးထားမဲ့အရာတွေဘာတွေလဲနေ့စဉ်မှာကျမတို့တန်မိုးထားမဲ့အရာနေ့စဉ်မှာငါမလုံမဖြစ်လုံမဲ့အရာတွေကဘာတွေလဲကြီးထွားခြင်းလဲဒါပေမဲ့တန်မိုးထားပြီးတော့နေ့စဉ်လုံမဲ့အရာမရှိဘူးဆိုရင်တခုခုတော့မားနေပြီလေဟုတ်လားမဟုတ်ဘူးလားအနေစင်မှာငါဘာတွေကိုတန်ဖိုးထားပြီးတော့လုပ်မလဲဆိုပါစို့တနေ့စင်မှာစံစာဖတ်မယ်နေ့စင်မှာဘာဖရားနဲ့အချင်းယူမယ်ဖရားရဲ့အသံနားထောင်မယ်နှုတ်ကပတ်တော်ရင်းကလေ့လာမယ်ဒီပြင်တနေ့စင်မှာဘာတွေသင်လုပ်မလဲသင်မိသားစုကိုသင်အချင်းပေးမယ်သင်စီးပွားရေးသင်လုပ်ငန်းတွေဖရားသခင်နဲ့ပတ်သက်ပြီးတော့တကယ်ဖရားကိုဦးစားပေးတဲ့လုပ်ငန်းတွေဖြစ်ရမယ်ဟာလေလုယအာမင်နေ့စင်မှာသင်ဘာလုပ်မလဲစီကံရှိရမယ်အကျိုးရဘဝပယံပတာမိုးလင်းတာနဲ့ YouTube ဆဖွင့်ဆဖွင့်ပြီးတော့နော်ဗျုတ်ရှင်တွေဖွင့်ကြည့်မိုးလင်းတာနဲ့ Facebook ဆကိုင်မိုးလင်းတာနဲ့အလုပ်ဆလုပ်ဒါပါလေကျမတို့မှာ value system မရှိခြင်းကိုပြသနေတာကျမတို့မှာတန်ဖိုးထားတဲ့အရာမမှန်ကန်မှုဖြစ်နေဒါဆိုဘလို့တိုးတက်နိုင်မလဲဘေးထဲမှာပဲတင်တိုးတက်မလဲလောကယာတွေထဲမှာပဲတိုးတက်လိမ့်ဇာတိထဲမှာပဲတိုးတက်လိမ့်အကျမတို့တိုးတက်ခြင်းနဲ့အရာရှိတယ်ဆိုရင်မှန်ကန်တဲ့တံပိုးထားတဲ့အရာတွေရှိရမယ်အဲ့ဒါကိုစီကံရှိရှိရည်ရွယ်ချက်ရှိရှိနဲ့နေ့စဉ်လုပ်နေဖို့ရန်အတွက်လိုအပ်တယ်ကျမတို့တံပိုးထားတဲ့အရာရှိလာပြီဆိုရင်ဘာတွေကိုမလုပ်ဘူးလဲဆိုတာလည်းတင်မှာဆုံးဖြတ်ချက်ရှိလာတယ်တင်ဘာတွေကိုမလုပ်ဘူးလဲငါဘသူနဲ့အပြစ်မသွားဘူးလဲငါဘသူဘလို့လူတွေကိုငါစာမပို့ဘူးလဲတင်မပို့ရမယ့်လူတွေရှိရဲမပို့တဲ့စာတွေရှိရဲတင်ဘလို့စကားမျိုးကိုငါမပြောဘူးလဲnegative ဖြစ်တဲ့စကားတွေသူများမကောင်းကြောင်းတွေသူများရဲ့အားနည်းချက်တွေကိုဝေဖန်ရှုံချတဲ့စကားတွေကျမတို့မပြောဘူးလို့ဆုံးဖြတ်ထားဖို့လိုတယ်ကျမတို့ grow ဖြစ်ချင်နေဆိုရင်လုံမဲ့အရာမလုံမဲ့အရာဆုံးဖြတ်ထားရမယ်အာမင်ငါအချိန်ကိုငါဘလို့အသုံးပြုမလဲအချိန်တွေကိုကျမတို့တန်ဖိုးရှိစွာနဲ့အသုံးပြုဖို့လိုတယ်တကယ်တိုးတက်ချင်နေဆိုရင် value your time သိရဲ့အချိန်ကိုတန်ဖိုးထားရမယ်ပြင်းတဲ့သူတွေမှာပဲအချိန်ပေါ်တယ်အောင်မြင်တဲ့သူတွေကအချိန်မပေါ်ဘူးဖြစ်တယ်အချိန်တွေကိုအမြဲတမ်းမှာတန်ဖိုးရှိစွာအသုံးပြုနေပြီးတော့နောက်တစ်ခုပြောပြခြင်းလဲအပြစ်လုပ်တဲ့လူတော်တော်များများအချိန်ပေါ်နေတာကနေစလာဖြစ်တယ်အချိန်ရန်ပေါ်တော့အပြစ်လုပ်ဖို့ရန်တော့အချိန်ရလာလေပြင်းရင်လည်းအပြစ်ကိုစပြီးတော့လုံးမိလာရပါတယ်ရပါတယ်နောက်ကြတော့အခြားအရေးကြီးတဲ့အရာတွေကို तू မလုပ်တဲ့အခါမှာအရေးမကြီးတဲ့အရာတွေနဲ့အပြစ်တွေထဲမှာသူ့ရဲ့အချိန်ကကုန်သွားတယ်အချိန်ကတော့သူ့ကသူကုန်သွားမှာပဲ
ဒါပေမဲ့ကျမတို့ဘလို့သုံးလဲဆိုရယ်လူရဲ့အပေါ်မှာမူတည်တယ်ကျမတို့တန်ဖိုးထားတဲ့အရာမှန်းမယ်အချိန်ကိုတန်ဖိုးထားရမယ်ဖယားကတန်ဖိုးထားမယ်ဖယားပေးတဲ့မိတ်ဆွေတွေကိုတန်ဖိုးထားမယ်ဖယားပေးတဲ့မိသားစုတွေကိုကျမတို့တန်ဖိုးထားရမယ်အာမင်တန်ဖိုးထားတဲ့အရာရှိရမယ်တဲ့အိမ်အောင်ပြုမယ်ဆိုလဲတဲ့အိမ်အောင်နဲ့ပတ်သက်ပြီးတော့ value ရှိရမယ်ဘယ်သူပဲဖြစ်ဖြစ်ငါယူလိုက်မယ်ကွာဆိုတာမျိုးမဟုတ်မိမဖြစ်ရင်ပြီးတော့ယောက်ျားဖြစ်ရင်ပြီးတော့ယူမယ်ဆိုတာမျိုးမဖြစ်ရအောင် value ရှိရမယ်ဘာကိုတင်တန်မှုထားလဲဒီအိမ်တော်ကနေတင်ဘာမျောလင့်လဲဆိုပါစို့တနေ့ကြလို့ရှိရင်တင်မွေးလာတဲ့သားသမီးကဖယောင်းချစ်တဲ့သားသမီးတွေဖြစ်ရမယ်ဖယောင်းကြောက်တဲ့သားသမီးတွေဖြစ်ရမယ်တင်မျောလင့်နေဆိုရင်တင်ယူတဲ့သူကဖယောင်းချစ်ကြောက်တဲ့သူဖြစ်ရမယ်လေမဟုတ်ဘဲနဲ့ဖယောင်းလည်းမသိဖယောင်းလည်းမချစ်အိမ်တော်လည်းပြုတ်လိုက်ရောဖယောင်းကြောင့်တော့ခွင့်မရယောက်ျားကဖယောင်းကြောင့်မလာခိုင်းလို့သားသမီးတွေလည်းစနစ်ကူမပို့ရသားသမီးတွေလည်းဖယားကိုမသိကြီးလာတော့အဲ့ဒီလိုပဲနော်မယူရဲဆန်မူယူနေတဲ့လူတွေထပ်ပြီးတော့ဖြစ်လာတမြင်ချင်လာလို့လူမျိုးမမြင်ချင်ဘူးဒါဆိုရင်ဘာရှိရမလဲတန်ဖိုးထားတဲ့အရာရှိရမယ်ရွေးချယ်ရမယ်ဘေးအရာကငါတန်ဖိုးထားတဲ့အရာလေဒီအိမ်တော်ကနေငါတန်ဖိုးထားတဲ့အရာပါလေအလို့ဆိုလဲဒီတိုင်းပဲအလို့လို့တဲ့အခါမှာတန်ဖိုးထားတဲ့အရာရှိရမယ်အောင်မြင်မှုတန်ဖိုးထားတဲ့အရာရှိရမယ်အလုတ်ထဲမှာအချိန်ကိုတန်ဖိုးထားတဲ့အရာရှိရမယ်။ငါအလုတ်လောက်တာပဲ။နော်မြဲ့လဲမြဲ့မမြဲ့လဲနေဟုတ်လား။အောင်မြင်ခြင်းလဲအောင်မြင်မအောင်မြင်ခြင်းလဲနေဆိုတာမျိုးတော့ဘယ်သူမှမလုပ်ကြပါဘူး။ဟုတ်လား။ကိုအလုတ်လုတ်ပြီးဆိုခရဲကတော့ညှို့လင်းတဲ့အရာရှိတယ်လူတွေမှာ။တန်ဖိုးထားတဲ့အရာတွေရှိတယ်။ဒီအလုတ်အပြင်ပုံဝင်ခြင်းကိုဘယ်လိုမျိုးကောင်းကြီးဖြစ်စေမလဲ။တန်ဖိုးထားတဲ့အရာတွေရှိရမယ်ညီကောင်မတို့။တရားဟောချက်တွေနားထောင်တဲ့အခါမှာလဲတန်ဖိုးထားတဲ့အရာရှိရမယ်။အချို့တွေကတရားဟုတ်ချက်ဆိုရင်လူတယောက်စကားပြောနေပြီးတော့ဖွင့်ပြီးတော့နားထောင်လိုက်တာပဲ။ဘာသူပဲဖြစ်ဖြစ်ဘာပဲပြောနေပြောနေ तू ပြောတဲ့အရာနှုတ်ကပတ်တော်နဲ့ညီလားမညီလားတော့မရှိတော့နားထောင်လိုက်တာပဲ။သင်ဘာကိုတန်ဖိုးထားလဲ။တရားဟုတ်ချက်တစ်ပုဒ်ကိုသင်နားထောင်တဲ့အခါမှာသင် value ထားတဲ့အရာဒီဟိုပြောတဲ့လူမှာရှိလားမရှိလားစစ်ဆေးရမယ်။မရှိဘူးဆိုရင်သင်ဆက်ပြီးတော့နားမထောင်သင့်မို့။ကျမဆိုရင်တရားဟုတ်ဆရာတိုင်းရဲ့တရားဟုတ်ချက်ကိုကျမနားမထောင်ဖះလူလို့သူတို့ကိုသူတို့ပြောနေတဲ့လူတိုင်းဖះလူမဟုတ်အမှုတော်ဆောင်တိုင်းလဲစစ်မှန်တဲ့နှုတ်ကပတ်တော်ဟောနေတာမဟုတ်အဲ့လိုပြောရင်ချွတ်လဲအရန်အံ့ဩသွားမယ်ကျမဘာသူလဲဘာလဲကျမပြောဖို့ဒီနေ့လာတာမဟုတ်ဒါပေမဲ့ယုံကြည်သူတွေအနေနဲ့ဒီကေ discernment လုပ်ဖို့လိုအပ်တယ်ပိုင်းခြားတတ်ဖို့ရန်အတွက်လိုအပ်တယ်အဲ့ဒီတော့ဘာရှိရမလဲကိုယ် values ရှိရမလဲတန်မိုးထားတဲ့အရာရှိရမလဲဘလို့ဆရာမျိုးရဲ့တရားဟုတ်ချက်သင်နာထောင်ပါလဲကျမဆိုရင်ကိုနားထောင်တဲ့တရားဟောဆရာကသူကိုယ်တိုင်မှာဝိညာဉ်ဖခင်မိခင်ရှိလားကျမအမြဲတမ်းကြည့်တယ်။သူကိုယ်တိုင်တော့မှမိဘမဲ့စိတ်ဓာတ်ဖြစ်နေတယ်။မိဘမဲ့အမှုတော်ဆောင်တယောက်ဖြစ်တယ်ဆိုရင်ကျမသူ့ရဲ့တရားဟောချက်နားမထောင်ဘူး။ဘာလို့လဲဆိုတော့သူကိုယ်တိုင်သူများဟောအော်နာမလုပ်တတ်ဘူး။ဂုံမပြုတ်တတ်တဲ့လူတယောက်ရဲ့နောက်ကိုသူ့ရဲ့စကားနောက်ကိုကျမလိုက်ဖို့ရန်အတွက်ဆန္ဒမရှိ။သူကိုယ်တိုင်ဝိညာဉ်ဖခင်ရှိလား။ဘသူကသူ့တောင်းဝန်ယူထားရလဲ။ကဲလို့သူအမားဟောရင်သူဘသူကသူ့အတွက် accountability ဖြစ်လေအကယ်လို့ကျမအမားရွေးတဲ့တရားဟောချက်တွေဟောနေတယ်ဆိုရင်ကျမမဝိညာဉ်ဖခင်မိခင်ရှိတယ်သူတို့ကိုတင်သွားတွေးလို့ရတယ်မတွေးဖို့လေကျမတို့ပဲမျှော်လင့်ပါတယ်โอเคအဲ့လိုမျိုးတော့ကျမလည်းမားရွေးတာတွေဟောမှာမဟုတ်ဒါပေမဲ့ကျမကိုတာဝန်ယူထားတဲ့လူဆိုတာရှိတယ်ကျမတို့ကဘသူဘေးကနေလာလို့လာတဲ့လူမှမသိဘသူရဲ့ဝိညာဉ်သားသမီးမှလည်းမသိနားထောင်လိုက်တာပဲစကားပြောတဲ့လူမှန်ရင်နားထောင်တယ်ကျန်ချက်တစ်ချက်လောက်ပါလိုက်ပြီဆိုရင်နောက်မှာဘာပဲဆက်ပြောဆက်ပြောအတင်းမဲ့ပြောပြောအဖြစ်မဲ့ပြောပြောမကောင်းတာပဲပြောပြောအကုန်ဆက်ပြီးနားထောင်လိုက်တာပဲပြီးတော့ကျမကြည့်နေနောက်တစ်ခုကသူကိုယ်တိုင်အသိတော်နဲ့သွာလာတဲ့သူလားသူမှအသိတော်ရှိလားသင်ဥစရာဟုတ်ချင်မှဟုတ်မယ်ဒါပေမဲ့အသိတော်တစ်ခုနဲ့အစေခံနေတဲ့သူလားလက်တွဲနေတဲ့သူလားအသိတော်ကြီးထွားဖို့သူဘာတွေလုပ်နေလဲဘာဖြစ်လို့လဲခရစ်တော်ကညီကြီးကိုလာတဲ့အခါမှာယုံကြည်သူတွေကိုအသင်းတော်ကိုတည်ဆောက်ဖို့ရန်အတွက်အသင်းတော်နဲ့လက်တွဲဖို့ရန်အတွက်အသင်းတော်ကိုသူချီးဆောင်မယ်ဆိုရဲအသင်းတော်ရဲ့ခေတ်ကာလဖြစ်တယ်အသင်းတော်နဲ့အလုပ်လုပ်တဲ့ကာလဖြစ်တယ်အဲ့ဒီကာလမှာ तू ကအသင်းတော်နဲ့အလုပ်မလုပ်ဘူးဆိုရင်တော့ဒါစဉ်းစားစရာဖြစ်နေပြီအသင်းတော်ကသူနဲ့ဘာလို့အလုပ်မလုပ်ချင်ရတာလဲ तू ကဘာလို့အသင်းတော်နဲ့အလုပ်မလုပ်ချင်ရတာလဲအဲ့ဂျားထဲမှာတခုခုကွာဟမှုရှိနေပြီဆိုတော့ကျမတို့မြင်ရတယ်သူကျမနောက်တစ်ခုကြည့်ရလို့ကစင်ပေါ်မှာဟောပြောတာကောင်းတာပဲကျမမကြည့်စင်နောက်ကွေမာတော့သူကဘလို့သက်တာရှိတယ်အကယ်လို့ချို့လူတွေကတော့ကျမတို့တိလို့ရတဲ့သူတွေရှိတယ်ချို့တွေကတော့သင်တဲ့နိုင်ငံနေမတူဘူးဟလာကွာချားကောင်းကွာချားလိမ့်မယ်
ဒါမသိဖို့ရန်အတွက်စူးစမ်းပါစင်နောက်ွယ်မှာသူဘယ်လိုအသက်ရှင်လဲသူအိမ်ထောင်ရေးရဘယ်လိုလဲစင်မော်မာကတော့သူကပြောတယ်ဟာချင်းချင်းချစ်ကြပါအိမ်ထောင်ရေးတွေဂရုစိုက်ပါဒါပေမဲ့ကိုရင်ကျတော့အိမ်ထောင်နဲ့ကွဲနေတယ်အိမ်ထောင်ရေးဖောက်ပြန်နေတယ်အဲ့လိုမျိုးတွေကျမတို့နားထောင်ခွန်အားယူနေလို့မရဟုတ်ပါတယ်သူဟောတဲ့တရားဟောချက်ကောင်းပါပါတခါတည်းရမှာဘုရားသခင်အားအနေဆုံးသူတွေလည်းအသုံးပြုပါဒါပေမဲ့သူကိုရင်ရဲ့အသက်တာနောင်တနဲ့ပြန်ပြီးတော့အသက်ရှင်သလားယေရှုတော်တွေကိုပြန်လာတတ်တဲ့သူလားနောင်တရပြီးတော့အဲ့ဒီအလုပ်တွေကိုစွန့်ပယ်တဲ့သူလားကျမတို့ဒါတွေကိုလည်းကြည့်ဖို့ရန်တော့လိုအပ်တယ်ဟုတ်ပါဘယ်သူမှတော့ပြည့်ပြည့်စုံနေတဲ့လူဆိုတော့မရှိပါဒါပေမဲ့ဒီလိုပြောလို့သင်ကတရားဟောစရာမှန်သမျှအားလုံးရဲ့တရားဟောချက်နားထောင်မှုပြောတာမဟုတ်ဘာလို့ရမလဲကျမတို့မှာ value တန်ဖိုးထားတဲ့အရာရှိရမယ်နှုတ်ကပတ်တော်နဲ့အညီတန်ဖိုးထားတတ်ရမယ်အချို့အရာတွေမှာကျမတို့ကကိုယ့်ရဲ့တံပိုးထားတဲ့အရာနဲ့မကိုက်ညီဘူးဆိုရင်ဖေရှားတက်ဖို့ရန်အတွက်လိုတယ်အာမင်အချို့တွေကဖခင်နဲ့ပတ်သက်ပြီးတော့တံပိုးထားတဲ့အရာတွေတော့ရှိတယ်နေ့တိုင်းဆုတောင်းမယ်နေ့တိုင်းကျမ်းစာဖတ်မယ်ဆိုတော့ရှိတယ်ဒါပေမဲ့ကိုယ့်ရဲ့အိမ်ထောင်ရေးနဲ့ပတ်သက်ပြီးတံပိုးထားတဲ့အရာတွေမရှိကိုယ့်ရဲ့အနာဂတ်ပန်းတိုင်နဲ့ပတ်သက်ပြီးတံပိုးထားတဲ့အရာတွေမရှိနှုတ်ကပတ်တော်နားထောင်ခြင်းအသင်းတော်နဲ့ပတ်သက်ပြီးတံပိုးထားတဲ့အရာတွေမရှိကိုယ်တိုင်းနဲ့အဲ့ဒီတံပိုးအတိုင်းအသက်မရှင်ကိုကတော့တံပိုးသူများစီကမျောလင်းတယ်ပဲကိုတိုင်းကျတော့ကိုတံပိုးထားတဲ့အရာတိုင်းကိုအသက်မရှင်ဝမ်းနေစရာသိတ်ကောင်းတယ်ကိုပန်းနိုင်အတွက်ကိုတံပိုးထားတဲ့အရာတွေရှိရမယ်ဆိုပါစို့သင်ကအမှုတော်ဆောင်တယောက်ဖြစ်တယ်ဆိုရင်သင်ရဲ့ပန်းနိုင်ရှိတယ်လူတွေကဲတင်ခြင်းရဖို့ရယ်လူတွေခရစ်တော်ကိုသိပြီးတပည့်တော်ဖြစ်လာစေဖို့ရယ်ဖခင်သခင်ရဲ့ဘုန်းတော်တိုင်းနိုင်ငံတွေမှာထင်ရှားဖို့ရယ်ဒါဆိုရင်သင်တံပိုးထားမယ့်အရာတွေရှိလူတွေဧဝံဂေလိတရားကိုကြားဖို့ရတယ်သင်ဧဝံဂေလိဟောခြင်းကိုတန်ဖိုးထားရမှုတော်ဆောင်ဖြစ်တယ်ဒါပေမဲ့ကိုတန်ဖိုးထားတဲ့အရာမရှိဘူးဂျုံတလို့လှုပ်လိုက်တာပဲဆိုရမျိုးကျမတို့သွားလို့မရကိုတန်ဖိုးထားတဲ့ကိုယ့်ရဲ့ value ရှိရကိုယ်တိုင်နှုတ်ကပတ်တော်တွေအစင်မပြတ်လေ့လာရမယ်ကိုယ်တိုင်နှုတ်ကပတ်တော်တွေအမြဲပြင်ဆင်နေတဲ့သူဖြစ်ရမယ်ပြင်ဆင်ဖို့ဆိုနေ့တိုင်းနှုတ်ကပတ်တော်ဖတ်တဲ့လူဖြစ်ရနေ့တိုင်းမှာဆုတောင်းတဲ့အလေးအကျင့်ရှိရမယ်အမှုတော်ဆောင်လို့ကိုယ့်ကိုယ်ခေါ်ပြီးတော့ဆုမတောင်းမှုဆိုရင်ဒီကြတာကျမတို့မှာ value system မရှိရကျမတို့ရဲ့တံပိုးထားတဲ့အရာကမမှန်မှုဖြစ်နေတာဆူတောင်းခြင်းထက်ဘာတွေကိုသင်ပို့ပြီးတော့တံပိုးထားနေလဲပြန်လေစစ်ဆေးဖို့ရန်အတွက်လိုတယ်ဟုတ်လားကျမတို့ကိုယ့်ရဲ့ပန်းတိုင်ရှိရယ်ကိုယ်သွားခြင်းတဲ့ direction ရည်ရွယ်ချက်ပန်းတိုင်ရှိရယ်ဆိုရင်အဲ့ဒါကိုသွားဖို့ရန်အတွက်ကိုယ့်ရဲ့ဘဝမှာတံပိုးထားမယ့်အရာတွေရှိလို့ရှိကိုမိသားစုဘယ်လိုမျိုးတံပိုးထားမလဲအမှုတော်ဆောင်တယောက်အနေနဲ့ဘယ်လိုမျိုးနော်ကိုအချို့တော့အလေးအကျင့်နေကျမတို့မှန်ကန်စွာတံပိုးထားဖို့ရန်အတွက်လိုအပ်တယ်မနက်မိုးလင်းတာနဲ့ဆူတောင်းတတ်တဲ့အလေးအကျင့်မှန်ကန်စွာနဲ့တည်ဆောက်ရမယ်ကိုယ်အသက်တာထဲမှာတရားဟောရမယ့်နေ့ဖြစ်စေတရားမဟောရမယ့်နေ့ပဲဖြစ်နေ့တိုင်းမှာငါဆူတောင်းရမယ်ဒါပါလေကျမတို့တံပိုးထားမယ့်အရာသင် worship အစိုးရတယောက်ဖြစ်တယ်ဆိုရင်သင်ပန်းနိုင်အတွက်လူတွေများကြီးတင့် worship ထဲမှာတခြင်းဆိုခြင်းအပြင်လူတွေကောင်းကြီးရဖို့အတွက်ဆိုရင်နေ့တိုင်းမှာတင့်တခြင်းလေ့ကျင့်နေဖို့ရန်အတွက်လိုတယ်တခြင်းကိုနေ့တိုင်းမှာစုံနေဖို့ရန်အတွက်လိုတယ်ဖခင်မျက်မှောက်တော်ထဲမှာကိုယ်တိုင်နေ့တိုင်းဝင်နေတဲ့သူဖြစ်ဖို့လိုတယ်တင်ကခေါင်းဆောင်တယောက်လုပ်မယ်ဆိုရင်အသင်းတော်ခေါင်းဆောင်ပဲဖြစ်ဖြစ် organization အဖွဲ့အစည်းတစ်ခုခုစီးပွားရေးလုပ်ငန်းဘာပဲဖြစ်ဖြစ်တင်ကခေါင်းဆောင်တယောက်လုပ်မယ်ဆိုရင်တန်တံမိုးထားလူတွေကိုတန်တံမိုးထားမယ်လူတွေတိုးတက်ဖို့ရတဲ့တံမိုးထားရမယ်ပြီးတော့သင်ဥဆောင်တဲ့အဖွဲ့အစည်းကိုသင်သိအောင်သင်လုပ်ရမယ်ခေါင်းဆောင်ဖြစ်နေကိုယ့်အဖွဲ့အကြောင်းကိုမသိတာလားစိုးတာမရှိကိုယ့်ရဲ့အဖွဲ့သားတွေလို့ဆောင်ရမယ့်အရာတွေကိုယ်တိုင်လည်းသိရမယ်လုပ်ငန်းစဉ်တွေကိုသိအောင်လုပ်ရမယ်လုပ်ငန်းစဉ်တွေကိုနားလည်အောင်လုပ်ရမယ်ဒါတွေကကိုယ်တံမိုးထားတဲ့အတွက်ကိုလုပ်လာမှာသဘောပေါက်လားညီကိုမတော့ကိုယ်တံမိုးထားတဲ့အရာကိုကိုယ်လုပ်ဆောင်တယ်အဲ့ဒီနေရာမှာသင်တိုးတက်လာတယ်အဲ့ဒီနေရာမှာသင်ကြီးထွားလာတာဖြစ်ပါတယ်အသင်းတော်တစ်ခုသင်ဖြစ်တယ်ဆိုရင်လည်းအသင်းတော်တစ်ခုအနေနဲ့တန်ဖိုးထားတဲ့အရာတွေရှိရယ်ပျောက်ဆုံးဝိညာဉ်တွေကိုကျွန်တော်တို့တန်ဖိုးထားတယ်အေးဝင်ကလေးဟောပြောခြင်းတပည့်တော်မွေးထုတ်ခြင်းတိုင်းနိုင်ငံတွေကိုပြောင်းလဲစေခြင်းခေါင်းဆောင်ဖြစ်စေခြင်းဖျားသခင်ကိုလူတွေချစ်လာဖို့စတဲ့တန်ဖိုးထားတဲ့အရာတွေရှိရယ်အဲ့ဒီအရာတွေကိုကျွန်တော်တို့မှန်ကန်စွာတန်ဖိုးထားတယ်ဆိုမှန်ကန်စွာနဲ့ကျွန်တော်တို့လုပ်လာလိမ့်မယ်မဟုတ်ဘူးဖះเจ้าဆိုရင်ဖះเจ้าမယ်เนาะတပတ်မှာတကြိမ်တနင်္ဂနွေနေ့လူတွေဖះเจ้าလာလာခြင်းနဲ့လူလားမလာခြင်းနဲ့မလာနဲ့ပေါ့เนาะငါတို့ကတော့ဖះเจ้าအများတန်းဖွင့်ထားမှာပဲဆိုရပုံစံမျိုးနဲ့ကျမတို့သွားလို့မရအကျမတို့တိုးတက်ခြင်းနဲ့ဆိုရင်မှန်ကန်စွာတန်ဖိုးထားမယ်တန်ဖိုးထားတယ်ဆိုတဲ့အခါမှာဘာတွေကိုသင်လုပ်မှာလဲ
ဘာတွေကိုသင်မလုပ်ဘူးလေဆိုတော့ပိုင်းဖြတ်ထားတဲ့အရာတွေရှိရမယ်။ဒန်ယေလရဲ့အသက်တာကိုကြည့်ပါ။ဒန်ယေလဟာသူများထက်စေစားဉာဏ်ပညာသားတယ်။ဘာကြောင့်မလို့သူများထက်စေစားဉာဏ်ပညာသားလဲ။သူမလုပ်မဲ့အရာတွေရှိရဲ့။အဲ့တော့သူဘယင်ရဲ့ပွဲတော်ကနေပြီးတော့ကျွင်းတဲ့အစားအစာတွေသူမစားဘူး။သူမလုပ်မဲ့အရာရှိရဲ့။သူလုပ်မဲ့အရာဘာလဲ။ဘုရားသခင်ရှေ့မှာသူဆုတောင်းမယ်။တနေ့ကို၃ချိန်သူဆုတောင်းမယ်။သူတန်ဖိုးထားတယ်ဆုတောင်းခြင်းကို။အဲ့ဒီတန်ဖိုးထားတဲ့အရာကိုသူလက်တွေ့လုပ်တယ်။အမြဲတမ်းလုပ်တယ်တံမိုးထားတဲ့အရာဆိုသင်တခဏလုပ်တဲ့အရာမဟုတ်ဘူးတံမိုးထားတဲ့အရာဆိုအမြဲတမ်းအချိန်မှန်လုံဆောင်နေတဲ့အရာဖြစ်တယ်ဆူတောင်းခြင်းတံမိုးထားတဲ့အချိန်မှန်ဆူတောင်းတယ်အာမင်အဲ့တော့အဲ့ဒီအရာကြောင့်မလို့သူ့ရဲ့အသက်တာဟာအောင်မြင်တယ်သူ့ရဲ့အသက်တာသူများထက်စေစားတာပြီးတော့တိုးပွားတဲ့အသက်တာဖြစ်လာတယ်ဒီနေ့မှညီကိုမောင်မတို့ကျရည်ညီကောင်မောင်မတွေဖះအောင်ချစ်တဲ့သူတွေယုံကြည်သူညီကောင်မောင်မတွေဖះလင်အစေခံမှုရန်အတွက်အများထဲမှာအစင်းသင်းရှိနေတဲ့လူတွေကျွတ်ဒီနှုတ်ကပတ်တော်လေးတွေဝင်ငှချင်ပါတယ်တဲ့ရဲ့အသက်တာကြီးထွားချင်နေဆိုရင်နံပါတ်1အနေနဲ့ဖះနဲ့တင်တွေ့မှရမယ်ဖះနဲ့မတွေ့ဘဲနဲ့ဘလို့နီးနေမှာကျမတို့ဟာစာသင်ယုံနဲ့ဝိညာဉ်ရေးရမှာကြီးထွားလာမှာမဟုတ်ပါစာသင်သင်ခန်းစာတွေသင်နိုင်ဝိညာဉ်ရေးရမှာကြီးထွားလာမှာမဟုတ်ပါဖះနဲ့ကိုယ်တိုင်တွေ့ဖို့ရန်အတွက်လို့လေအဲ့ဒါပြီးမှပဲနောက်မှာထပ်ပြီးတော့ဖះသခင်ရဲ့အလုံးလုံးချင်းပြုတ်ပြင်းချင်းပြောင်းလဲပေးချင်းသင်ကြားချင်းသင်ယူချင်းအရာတွေအပြည့်အစုံထပ်ပြီးတော့တိုးတက်လာလိမ့်မယ်ဒုတိယအနေနဲ့အရေးကြီးတဲ့အရာတော့သင်တကယ်တိုးတက်ချင်တယ်ဆိုရင်သင်ဘဝမှာလုံမဲ့အရာမလုံမဲ့အရာပိုင်းဖြတ်ထားပြီးတော့တန်ဖိုးထားမဲ့အရာတွေရှိပါစေသင်ဘာကိုတန်ဖိုးထားလဲအဲ့ဒီတန်ဖိုးထားတဲ့အရာမှာပဲသင်ဟာကြီးထွားလာတာဖြစ်တယ်။သင်တန်ဖိုးမထားတဲ့အရာတစ်ခုကိုသင်အချိန်လေးပေးမှာမဟုတ်ဘူး။ကြီးထွားလာဖို့ရန်အတွက်လည်းသင်ဂရုစိုက်မှာမဟုတ်ဘူး။အဲ့တော့ဘာတွေသင်တန်ဖိုးထားမှာလဲ။ဘေးနေရာမှာသင်ကြီးထွားခြင်းလဲ။ဖယားကနေကြီးထွားခြင်းလဲဆိုဖယားကိုအချိန်ပေးပါ။တစ်ခါတလေမှပဲအချိန်မပေးပါနဲ့။အမြဲတမ်းမှတ်မှန်ပုံသေးကျမတို့လှုပ်ဆောင်သွားဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့ဒီနေ့မှာဒီနှုတ်ကပတ်တော်နဲ့အနေငယ်ဝင်ငှချင်တယ်ကျွန်မအားလုံးကိုအတူတူကဆူတောင်းစေချင်တယ်ဖခင်ကျွန်တော်ကျွန်မတို့ကိုတိုးတက်စေပါကြီးထွားစေပါဒီဆူတောင်းဟာဖခင်တောင်းစေချင်တဲ့ဆူတောင်းဖြစ်ပါတယ်ဒါပေမဲ့အဲ့ဒီထဲမှာဖခင်ကိုရိုနဲ့တွေ့တဲ့သူဖြစ်စေပါကျွန်မတို့အသက်တာမှာဖခင်နဲ့မတွေ့ဘဲနဲ့ဖခင်ရဲ့နောက်ကိုလိုက်နေလို့ကိုယ့်ကိုယ်ကိုပြောပြီးဖခင်နဲ့တွေ့တဲ့အတွေ့အကြုံမရှိတာတော့ဆုံးရှုံးတာမရှိဒါမို့လို့တွေ့ခဲ့တယ်ဒါပေမဲ့အခုကျွန်တော်ကျမအသက်တာမှာခန်းချောက်သွားပြီကျွန်တော်ကျမဖရားနဲ့တွေ့တဲ့အသက်တာမရှိတော့ဘဝကဖရားသခင်ရဲ့အတန်ကိုမကြားဘဲနဲ့သွားနေရတယ်ဆိုရင်ဒီနေ့ပြန်လေးစက်ကပ်ဖို့ရန်အတွက်ဖြစ်တယ်ကိုတော့အတန်ကိုကျွန်တော်ကျမကြားခြင်းနဲ့ကိုတော့မျက်မှောက်တော့ကျွန်တော်ကျမလိုခြင်းနဲ့အဲ့ဒီတွေ့တဲ့အရာအားလုံးဖရားကိုပေးဖို့ရန်အတွက်လိုတယ်ပြောပါအောင်အရာအားလုံးကဖရားကိုပေးမယ်အားလုံးတို့ကဆူတောင်းရ